ဟုတ်ကဲ့ပါခင်ဗျာညီမတွေရှုကျူးချန်နယ်လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်လေးနဲ့တင်ဆက်ပေးသွားခြင်းနဲ့လူပညာရှင်တင်လေးကတော့ပရိသတ်ကြီးများအတွက်ကာဝန်လေးနဲ့လူငယ်လေးတရားလို့လာပါနေတယ်မိသမီးခိုင်းခြင်းကြီးအကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပရိသတ်ကြီးရေပရိသတ်တရားအပေးချုပ်ခင်မှုကိုတခနဲ့ရရှိခဲ့တဲ့မိသမီးခိုင်းခြ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်ခင်ဗျာ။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 ဒီနေ့ကတော့ဒီကနေ့ပဲဖ